မင်္ဂလာပါခင်ဗျာကျွန်လ24ရက်နေ့နေ့လယ်12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကင်းမုံပါဒီကနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့အဝေးထင်းစနစ်နဲ့မိုက်တွေစမ်းတပ်ဖောက်ခွဲမှုအောင်မြင်ကြောင်းမူကလုံရှင်းမပင် PDF ပြောတဲ့သတင်းမူကလေးမှာတလအရင်ညမထွက်ရအမိန့်နဲ့60ကျော်ဖမ်းဆီးခံရပြီးကိုဝင်ဆောင်တို့အပေါ်ဝင်ခုနှစ်ဦးထောင်ဒဏ်3လချမှတ်ခံထားရတဲ့သတင်းချောင်းဦးမြို့ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ရဲ့ရန်တမ်းပစ်ခတ်မှုကြောင့်သားအမိနှအိုးလက်နဲ့ကြီးထိမှန်တည်ဆုံတဲ့တဲ့နဲ့နိုင်ငံတကာဘက်မှာတော့ကိုဗစ်ကယ်ဆယ်ရေးလိမ်လည်မှုနဲ့တရားစွဲဆိုခံထားရတဲ့ဂျပန်တရားခံပြည်တအုပ်ကိုအင်ဒိုနီးရှားကပြည်နယ်နံပေးတဲ့တဲ့စတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးချင်တဲ့တဲ့ကတော့အဝေးထင်းစနစ်နဲ့မိုက်တွေစမ်းတပ်ဖောက်ခွဲမှုအောင်မြင်ကြောင်းစကိုင်းတိုင်းရှင်းမပင်အခြေဆိုင်ဘူဂလုံပြည်သူကာကွယ်ရေးတပ် PDF ကပြောပါတယ်အဝေးထင်းစနစ်နဲ့နမိုင်ခန့်အကွာမှမိုက်တွေကိုတလုံးချင်းဒါမှမဟုတ်အတွဲလိုက်ကြိုက်တဲ့အချိန်မှာဖောက်ခွဲနိုင်တဲ့နေစနစ်ဖြစ်ပြီးဂျမ်မာကျော်နေပါတဲ့အတွက်စစ်ကောင်စီရဲ့ဂျမ်မာတပ်ဆင်ထားတဲ့ကားတွေကိုပါဖောက်ခွဲတိုက်ခိုက်နိုင်တယ်လို့ဘူဂလုံပြည်သူကာကွယ်ရေးတပ်မှပြန်ကြားရေးတာဝန်ခံကဆိုပါတယ်ကျွန်တော်တို့ fiber mic တွေဆိုရင်ဖြင့်အဝေးထင်းစနစ်နဲ့ဖောက်ခွဲတာပါဗျသူက fiber mic တွေစင်ပြီးအဝေးမှာအထိုက်ခွက်ကိုချထားတယ်စက်ကတော့တခြားနေရာကိုယူသွားပြီးတော့ဖောက်ခွဲတာပေါ့နော်လူတွေအတွက်လည်းအန္တရာယ်ကင်းတယ်ဒီနည်းပညာကိုကျွန်တော်တို့တိုက်ရင်အနေနဲ့မနစ်ကဆယ်လပိုက်ကလေးကရခဲ့တာပါလို့ပြန်ကြားရေးတာဝန်ခံကမီစီမာကိုပြောပါတယ်လက်ရှိအချိန်မှာအဝေးထင်းစနစ်နဲ့ fiber mic တွေဖောက်ခွဲတိုက်ခိုက်မှုကိုရင်းမပင်မြို့နယ်အရင်းစတင်အသုံးပြုနေပြီဖြစ်ပြီးစစ်ကောင်စီတပ်တွေကိုအထိနာစီခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုတွေအရှင်အဟုန်မြင့်လှုပ်ဆောင်နိုင်ဖို့အတွက်အဝေးထင်းဆက်များလိုအပ်နေတယ်လို့လည်းဆိုပါတယ်။အဝေးထင်းဆက်ကအတော်အရေးတကြီးလိုအပ်နေပါတယ်။အခုလက်ရှိတိုက်ရင်းမှာကစက်တလုံးပဲရှိတာပါ။လိုအပ်တာက15လုံးလောက်လိုတာပါ။ကျွန်တော်တို့တိုက်ရင်းအနေနဲ့ပြည်တွင်းပြည်ပထောက်ပံ့မှုကလည်းအရန်အားနည်းနေပါတယ်။ဒါကြောင့်ပြည်တွင်းမှာရှိတဲ့အလို့စင်များနဲ့ပြည်ပရောက်ရှိနေတဲ့ပြည်သူတွေအနေနဲ့ထောက်ပံ့ကူညီမှုများပြုလုပ်ပေးကြဖို့မူကလုံတိုက်ရင်းမှပြည်သူလူထုအားမေတ္တာရက်ခံပါရစေလို့ပြန်ကြားရေးတာဝန်ခံကပြောဆိုပါတယ်။အဆိုပါအဝေးထင်းစနစ်နဲ့ fiber mic တွေဖောက်ခွဲတိုက်ခိုက်မှုနေပညာဟာကုန်ကျစရိတ်ကြီးမားတဲ့အတွက်ပြီးခဲ့တဲ့နှစ်အရင်းကရပ်နားထားတာဖြစ်ပြီးအခုမှသာကုထုကုထလှုပ်ဆောင်နေတာဖြစ်တယ်လို့ဆိုပါတယ်။ရှိမပင်မြို့နယ်မှာစစ်ကောင်စီတပ်နဲ့ PDF တပ်ဖွဲ့တွေအခုရက်ပိုင်းအတွင်းတိုက်ပွဲတွေပြင်းထန်နေပြီးဒေသခံထောင်ချီဘေးလွတ်ရာသို့ထွက်ပြေးတိမ်းရှောင်နေကြရကြောင်းသိရှိရပါတယ်ခင်ဗျာ။ခွဲပြီးတော့ခွဲပြီးတော့ခွဲတော့မလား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 တော့ကွယ်မယ်တူကိုကွယ်မယ်တူကိုတူကိုဘာလို့လဲခိုက်ကြိုက်ပါခိုက်တာခွေသေးဗျာသေးသွားမယ်ဗျာသေးသွားမယ်ဗျဒီမရှင်မှာဖြစ်သွားမယ်ဘူကလေးမှာတလအရင်ညမထွက်ရအမိန့်နဲ့60ကျော်ဖမ်းဆီးခံရပြီးကိုဝင်ဆောင်တို့အပါဝင်ခုနှစ်ဦးထောင်ဒဏ်3လချမှတ်ခံထားရတဲ့တဲ့နဲ့ဆက်ချင်ပါတယ်ဧရာဝတီတိုင်းဘူကလေးမြို့မှာမေလဒုတိယပတ်မှဇွန်လဒုတိယပတ်အထိညမထွက်ရအမိန့်နဲ့ဒေသခံ60ကျော်ဖမ်းဆီးခံခဲ့ရကြောင်းမြို့ခံတွေထံကနေသိရှိရပါတယ်။ဖမ်းဆီးခံရသူတွေမှကိုဝင်ဆောင်တို့အပါဝင်ခုနှစ်ဦးကိုဇွန်လ12ရက်နေ့ကထောင်ဒဏ်3လစီချမှတ်ခဲ့ပြီးငွေကြေးပေးဆောင်ကပြန်လည်လွတ်မြောက်လာသူတွေလည်းရှိသလိုဆက်လက်ဖမ်းဆီးတရားစွဲဆိုခံထားရသူတွေလည်းရှိကြောင်းသိရှိရပါတယ်။ကာဖျူညမထွက်ရအချိန်ထွက်လို့ဖမ်းတာတွေများတယ်တချို့ကလည်းအဲ့ဒီချိန်ကြမှဈေးအရေးပေါ်ဝယ်လို့တာမျိုးရှိလို့ထွက်ကြတာတွေလည်းရှိတာပေါ့အဲ့ဒီထဲကဘိုက်ကြီးတဲ့မင်းကလေးတယောက်နဲ့ခုနှစ်ယောက်ကိုပုံမှန်168နဲ့1003လစီကြသွားတယ်23ယောက်ကအမှုဖွင့်တရားစွဲဆိုခံထားရုံပဲ40ကျော်လောက်ကတော့ပိုက်ဆံပေးပြီးပြန်လည်လွတ်မြောက်လာတယ်လို့မြို့ခံတဦးကပြောပါကြောင်းဧရာဝတီထားမြက်တရင်တရက်မှာဖော်ပြထားပါတယ်မူကလေးမြို့မှာည10နာရီမှမနစ်4နာရီအထိညမထွက်ရအမိန့်ထုတ်ပြန်ထားကြောင်းဒေသခံတွေထံကနေသိရှိရပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့စကိုင်းတိုင်းချောင်းဦးမြို့ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ရဲ့ရန်တမ်းပစ်ခတ်မှုကြောင်းသားအမိနှအိုးလက်နက်ကြီးထိမှန်တည်ဆုံခဲ့ကြောင်းဒေသခံတွေထံမှသိရှိရပါတယ်။
ဇွန်လ23ရက်ည9နာရီအချိန်ကချောင်းဦးမြို့နယ်ရဲစခန်းမှတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကမြို့တောင်ဘက်ရှိကျောင်းရက်ွက်နဲ့အနောက်မှအုပ်ရက်ွက်တွေဘက်သို့လက်နက်ကြီးနဲ့ခုနှစ်ချက်ခန့်ပစ်ခတ်ခဲ့ကြောင်းဆိုပါတယ်အမင်းလန်းခွဲဘက်ကဘုံပေါက်တန်ကြလို့ရန်တမ်းပစ်တာလို့ထင်တယ်တားအမိနှစ်ယောက်ကတော့ဆုံးသွားတယ်အဖေဖြစ်သူကတော့စီးယုံတင်ထားရပြီးအခြေအနေကိုမသိရသေးဘူးစစ်ခွေးတွေကတော်တော်ဆိုးနေတာလို့ချောင်းဦးဒီတာခန်တို့ကမြင်စီမာကိုပြောပါတယ်ပြစ်ခတ်မှုကြောင့်နေအိမ်သုံးလုံးပေါ်တော့လက်နဲ့ကြီးထိမှန်ကကျောင်းရွာရက်ွက်နေတော်ပေါက်နဲ့သမီးဖြစ်သူမဝါမှုတို့မှာနေရမှာပင်ပွိုင်းချင်းပြီးတည်ဆုံးကယောက်ျားဖြစ်သူကစီးယုံတင်ထားရပြီးအခြေအနေကိုမသိရသေးကြောင်းဒီတာခန်တွေကပြောပါတယ်လက်နဲ့ကြည့်ထိမှာနဲ့အချားနေအိမ်တွေမှာဒီသခန်တွေကလည်းထိခိုက်တန်းရအများပြားရရှိခဲ့ကြောင်းသိရှိရပါတယ်ခင်ဗျာနိုင်ငံတကာဘက်မှာတော့ကိုဗစ်ကယ်ဆယ်ရေးလိမ်လည်မှုနဲ့တရားစွဲဆိုခံထားရတဲ့ဂျပန်တရားခံကြီးတဦးကိုအင်ဒိုနီးရှားကပြည်တင်တန်ပေးတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာကိုဗစ်ကယ်ဆယ်ရေးထောက်ပံ့ခြင်းများအတွက်အသုံးပြုနေတဲ့အစိုးရရန်မုံငွေကိုအလွဲသုံးစားလုပ်မှုကိုကြိုးကင်သူအဖြစ်ဆွတ်ဆွဲခံထားရတဲ့တရားခံပြေးသူကိုအင်ဒိုနီးရှားကဂျွန်လ22ရက်ဗိုလ်ရုနေ့ကပြည်နယ်နံပေးလိုက်ကြောင်းတာဝန်ရှိသူများကပြောကြားခဲ့ပါတယ်။မစ်ဆူဟီရိုတာနီဂူဂျီ48နှစ်ဟာဂျကာတာမြို့တော်ရှိလူဝင်မှုကြီးကြပ်ရေးရုံးမှာသတင်းတောက်တွေရဲ့ရှေ့မှာပဲယခုလအစောပိုင်းကဖမ်းဆီးခံရပြီးနောက်ဂျပန်လေကြောင်းလိုင်းနဲ့တိုကျိုမြို့ကိုပြန်ပို့ခဲ့ပါတယ်။ဂျပန်အမျိုးသားနဲ့အပေါင်းအသင်းအများပြားဟာအသေးစားစီးပွားရေးလုပ်ငန်းများအတွက်ရည်ရွယ်တဲ့ကိုဗစ်ကယ်ဆယ်ရေးရန်ပုံငွေရန်တန်း960ကိုရှောက်လွှာအတူများနဲ့လိမ်လည်တောင်းဆိုခဲ့ကြောင်းဆွတ်ဆွဲခံထားရတယ်လို့ဂျပန်မီဒီယာတွေမှာဖော်ပြကြပါတယ်။ဂျပန်အမျိုးသားအားတိုကျိုမြို့ရှိနာရီတာလေကြောင်းလိုင်းနဲ့ပြန်ပို့လိုက်ကြောင်းလူဝင်မှုကြီးကြပ်ရေးဦးစီးဌာနရုံးမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအတည်ပြုပြောကြားခဲ့ပါတယ်။သူမှာနေထိုင်ခွင့်နဲ့နိုင်ငံကူးလက်မှတ်ကိုဂျပန်အစိုးရကရုပ်သိမ်းထားတဲ့အတွက်ပြည်နယ်နံပေးလိုက်တာပါလို့စီမာမိုယာကပြောကြားခဲ့ပါတယ်။ဆူကာနိုဟက်တာအပြည်ပြည်ဆိုင်ရာလေဆိပ်လူဝင်မှုကြီးကြပ်ရေးရုံးကလည်း၎င်းရဲ့အထူးကောက်အမည် MD နဲ့တန်တရားရှိသူကိုရည်ညွှန်းပြီးပြည်နယ်နံပေးလိုက်ကြောင်းသတင်းထုတ်ပြန်ခဲ့ပါတယ်။တာနီဂူဂျီဟာဂျပန်တန်ယိုးနဲ့တိုကျိုကနိုင်ငံကူးလက်မှတ်ကိုရုပ်သိမ်းခဲ့ပြီးနောက်ဆူမာတရာကျွန်းရှိဒေသခံရဲများနဲ့လူဝင်မှုကြီးကြပ်ရေးအရာရှိများရဲ့ပူးပေါင်းစစ်ဆင်ရေးတစ်ခုမှာဂျွန်လ9ရက်နေ့ကအဖမ်းခံခဲ့ရခြင်းဖြစ်ပါတယ်။အဆိုပါပြစ်မှုကိုဂျပန်ရဲများကဖော်ထုတ်ခဲ့ပြီးနောက်လအတော်ကြာပြီးတဲ့အခါ2020ခုနှစ်အောက်တိုဘာလမှာအင်ဒိုနီးရှားသို့ရောက်ရှိလာခြင်းဖြစ်တယ်လို့ဆိုပါတယ်။မစ်ဇီမာရဲ့ဂျွန်လ24ရက်နေ့နေ့လယ်12နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ